အားလုံးမင်္ဂလာပါပေါ့ကတ်ပိုင်ဟိုလီယာနေ့ကျွန်းစွန်လိုက်ပါတယ်ဒီနေ့ကတော့ဆရာကမောသိမ့်ပြီးအောင်မြင်မှုပန်းတိုင်းလို့ခြေလမ်းငါးဆယ်ရဲ့အခန်း၁၇ကိုဖတ်ပြသွားချင်ပါတယ်ကိုပိုင်ဆွဲဆောင်မှုဆိုတာလုပ်ယူလို့ရပါတယ်ဆိုင်တဲ့ဆိုင်မှာပစ္စည်းတစ်ခုတောင်းဝယ်တယ်ဆိုင်ကအယောင်သမားကိုတဘောကျလွန်လို့နောက်တစ်ခါပစ္စည်းဝယ်ရဲ့အဲ့ဒီဆိုင်မှာပဲတောင်းဝယ်ချင
စကားတွေကြားပြီးဘာစီမတော့မတော့သေးပဲခုခံစားနေရတဲ့ဝေဒနာတွေတဝက်လောက်ထပ်တန်သွားတယ်လို့ခံစားရတယ်။တငယ်ချင်းတယောက်ကလူတယောက်နဲ့မိတ်ဆက်ပေးတယ်။အဲ့ဒီလူနဲ့စကားနဲ့ငယ်ပြောပြီးချိန်မှာသူ့ကိုအယံခင်သွားတယ်။ငယ်ပေါင်းကြီးဖို့တယောက်လို့ခံစားရတယ်။သူနဲ့လည်းအမြဲတမ်းဆုံတွေ့ပြီးစကားတွေပြောချင်နေမိတယ်။အဲ့ဒါတွေဘာဖြစ်လို့လဲ။ဘာကြောင့်သူတို့ကခင်တွေရင်းနှီးမှုဖြစ်သွားတာလဲ။အကြောင်းကသူတို့မှာကိုယ်ပိုင်ဆွဲဆောင်မှုရှိနေကြလို့ပါ။ကိုယ်ပိုင်ဆွဲဆောင်မှုဟာရုပ်ချောတာမချောတာနဲ့မဆိုင်ပါဘူး။သူတို့ရဲ့အတန်အကြည့်ကိုယ်ကအမှုရာတွေဟာဆွဲဆောင်မှုရှိကိုရှိနေလို့ပါ။ဒီလိုလူမျိုးတွေဟာတပတ်သားပေါ်ကြီးမားတဲ့လွမ်းမှုမှုရှိလို့လုပ်ငန်းလုပ်ရင်အောင်မြင်တတ်ကြပါလေ။အဲ့ဒီလူမျိုးဟာခေါင်းဆောင်တယောက်ဖြစ်ရင်လဲမိမိနောက်လိုက်တပည့်တွေအပေါ်ဩဇာရှိတယ်လို့သူဖြစ်ချင်တာတွေကိုနောက်လိုက်တွေလှုပ်ချင်အောင်လဲဆန်းဆောင်နိုင်တယ်။ဥပမာနိုင်ငံကောင်းဆောင်ကြီးတွေဖြစ်ကြတဲ့အိန္ဒိယကမဟာတမဂန္ဒီ၊ဘူချောင်ဇန်၊အမေရိကန်တမနာဂျွန်အက်ကနေဒီစသည်တွေမှာရှာရှာပါပါတွေ့ရပါတယ်။ဝန်ထမ်းကြီးကောင်းတာကအဲ့ဒီကိုပိုင်ဆွဲဆောင်မှုမျိုးကိုမကောင်းတဲ့နိုင်ငံကောင်းဆောင်တွေမှာလဲတွေ့နိုင်ပါတယ်။ဥပမာဟစ်တလာ၊မူဆိုလီနီစတဲ့ကောင်းဆောင်တွေမှာဆွဲဆောင်နိုင်အားကြီးမားလွန်းလာကြောင်းသူတို့ပြောတာမှန်တယ်များကိုသူတို့နိုင်ငံသားတွေကအမှားအမှန်မဝေဖန်မစင်းစားနိုင်ကြပဲလုံးဝထောက်ခံခဲ့ကြလို့ကဘာကြီးကိုအများကြီးထိခိုက်ဖျက်ဆီးသွားစေခဲ့တယ်။ဒီလိုကိုပိုင်ဆွဲဆောင်မှုရှိသူဟာအလုံးလုံးရင်အောင်မြင်မှုရကြတယ်။ဘာလို့လဲဆိုတော့သူတို့လုံးဖို့ကင်ဖတ်တွေကူညီကြတယ်လို့သူဟာလူတိုင်းနဲ့ပေါင်းသက်ဆက်ဆံရေးပြည်လဲလို့ရဲ့လူရှိလူကင်ပေါများလာရဲ့အကြောင်းမလို့ပါ။ကိုပိုင်ဆွဲဆောင်မှုဟာအများအပြားလူရဲ့ပင်ကိုဗီဇအရေးချင်းမှာဒါမဲ့စိတ်သက်မကြပါနဲ့နယူးယောက်ထိုင်းဘတ်ဆယ်လင်အယောင်ရဆုံးစီးရင်ဝင်ဆောင်တအုပ်ဖြစ်တဲ့ How to Think Like a CEO ကိုရေးသားတဲ့စာရေးဆရာမဒီပရာဘီနန်ကခုလိုပြပြခဲ့ပါတယ်။ကိုယ်ပိုင်ဆွဲဆောင်မှုဆိုတာမွေးရပါအရေးချင်းလို့ဆိုပေမဲ့အောက်မှာဖော်ပြထားတဲ့အချက်တွေကိုလေ့ကျင့်လှုပ်ဆောင်ပေးခြင်းဖြင့်မိမိရဲ့ကိုယ်ပိုင်ဆွဲဆောင်မှုကိုတူသက်လာအောင်လုပ်ယူနိုင်ပါတယ်။ဆိုတော့သူပြောပြခဲ့တဲ့အချက်တွေကတန်းလူညီများဆက်ဆံမှာလူတိုင်းကိုယာထုမျက်နှာနှိမ့်တာချမ်းသာတာဆင်းရဲတာတွေကိုမခွဲခြားပဲတန်းလူညီများဆက်ဆံမှာမိမိစိတ်ကိုအကောင်းမြင်စိတ်မွေးပါမိမိကိုယ်တိုင်ကအကောင်းမြင်စိတ်ရှိနေမှာတခြားသူတွေကလည်းကိုယ့်အပေါ်မှာအကောင်းမြင်စိတ်ရှိကြမှာပါမိတ္တဆိုတာအတော်ပြန်ရှိပါတယ်သူများအကြောင်းမကောင်းပြောတာအသိပြောတာတွေကိုရှောင်ကြဉ်ပါကိုနေဟာမတ်မတ်ထားပါတချို့ကထိုင်နေဖြစ်ဖြစ်မတည့်ရရင်ဖြစ်ဖြစ်ပခုံးကိုရှော့ချလို့ခါလေးကုန်းနေတတ်တယ်။အဲ့ဒါဟာစိတ်သက်ကြနေသူရဲ့ကိုဟံအမှုရပါ။ခန္ဓာကိုယ်ကိုတည်တည်မတ်မတ်ထားသူတွေဟာသူတို့ကိုသူတို့ယုံကြည်မှုအပြည့်အဝရှိချသူတွေဖြစ်ပါတယ်။စကားမပြောခင်စဉ်းစားပါ။စကားကိုမပြောခင်ခဏလေးဆိုင်းပြီးကိုပြောတဲ့စကားဟာရှင်းလင်းပြီးအသေးပဲရှိမရှိဆိုတာကိုအရင်စဉ်းစားပါ။ရှင်းလင်းတယ်ဆိုတာတေချာမှစကားကိုစပြောပါ။အောင်မြင်တဲ့ CEO တယောက်ဟာအစည်းအဝေးမစတင်ခင်သူ့ယုံကန်ထဲမှာတယောက်တည်းစကားပြောတာကိုအတန်ထွက်လေးချင်းလေးရှိတယ်။သူပြောတာရှင်းရလား။သူ့အတန်နဲ့အတန်ထားတပတ်သားအတွက်နှစ်လို့ပဲဖြစ်ရလား။သူ့စိတ်ကြိုက်မဖြစ်ချင်းမဖြစ်မချင်းသူ့စကားကိုအကြိမ်ကြိမ်လေးချင်းနေတတ်တယ်။အလော30မလောက်ပါနဲ့။စကားပြောတာလမ်းလျှောက်တာပြုတ်မှုလှုပ်ရှားတာတွေမှာအလော30မလောက်ပါနဲ့။အလော30လောက်တဲ့သူတွေကိုလူများကယုံကြည်မှုနေကြပါတယ်။ဒါကြောင့်တည်တည်ငြိမ်ငြိမ်နဲ့ပြုမှုလှုပ်ရှားစကားပြောတာမျိုးလုပ်ပါစကားကိုတူတူနဲ့ရှင်းအောင်ပြောပါစကားပြောရမှာတွေပိုက်ပြောနေတာမဟုတ်ပဲတပတ်ထားနားလည်အောင်တူတူနဲ့ရှင်းရှင်းပြောတတ်တဲ့အကျင့်ကိုလုပ်ပါဥပမာလေးတွေထည့်ပြောပါအရေးကြီးတဲ့အချက်လေးတွေကိုစိတ်ဝင်စားပွဲဥပမာလေးတွေနဲ့ပြောပြရင်နားထောင်သူကစိတ်ဝင်စားတယ်လို့သင်ပြောတဲ့အချက်ကိုနားလည်လက်ခံပါလိမ့်မယ်အဝတ်အစားကိုစမတ်ချက်ချဝတ်ပါထိုးတဲ့အဝတ်စားတွေကိုဝေ့ရမယ်လို့မဆိုလိုပါဒါမဲ့စမတ်ကြတဲ့အဝတ်စားကိုတတရရဲ့ဝတ်ဆင်တတ်ဖို့လိုပါတယ်အဝတ်စားကိုမတတ်မရဝတ်ထားသူတယောက်ဟာတပတ်သားရဲ့ယုံကြည်မှုရဖို့ခက်ခဲပါတယ်အမားကိုဝန်ခံပါ
အမလုံးမိပြောမိရင်အမကိုရွရွတသားဝင်ခံဖို့ဝင်မလေးပါနဲ့ပထမဆုံးတွေ့ဆုံမှုဟာအရေးကြီးတယ်တစုံတယောက်ကမိတ်ဆက်ပေးလို့လူတစ်ယောက်နဲ့ပထမဆုံးဆက်ဆံတာဟာအရေးကြီးတယ်လက်ဆွဲနှုတ်ဆက်ရင်သူ့လက်ကိုအားရပါရကန်ဆွဲနှုတ်ဆက်ပါသူ့မျက်စိကိုကြည့်ပြီးစကားပြောပါရင်ထဲကလိုက်လိုက်လဲလဲဝမ်းတာတဲ့အတန်မျိုးဖြစ်ပါစေလက်တွေ့ဆန်းကြည့်ပါမကြာခင်တင်ဘဝမှာထွထွချာချာပြောင်းလဲတိုးတက်လာတာကိုမြင်တွေ့ရပါလိမ့်မယ်ဒီနေ့ဖတ်ပြပေးခြင်းနဲ့ခံလေးရတော့ဒီမှာနေပြပါမယ်နားထောင်ပေးကြတဲ့အတွက်ကျေးဇူးများကြီးတင်ပါတယ်နောက်ပြန်ထပ်တွေ့ကြမယ်နော်ဘိုင်ဘိုင်